program တော့ program ကျွန်တော် timing တွေပါ stay on ကလာ freestyle နဲ့ပတ်သက်တဲ့ program တွေပဲလာလို့ရှိတယ်ကျွန်တော်က collaborate လုပ်တာထက်အပျော်သဘောပေါ့ဒီ funny video သဘောလောက်ဆိုတော့ funny video ဆိုတော့ကျွန်တော်ဒီအရင်တေချာစီစဉ်ပြီးရိုက်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်လမ်းတွေကိုရှောက်သွားမယ်မြင်တဲ့လူတွေရှေ့မှာအဲ့လိုပြီးဖွင့်ပြီးတော့သူ့ပုံစံရယ်သူလမ်းလျှောက်တဲ့ပုံစံသူအသွားအလာတွေကျွန်တော် live ဆိုပြမယ်အဲဆိုပြီးရင်နောက်ထပ်ကကျွန်တော်တို့ပဲအိမ်မှာပဲအဲ့လိုအမြဲဆိုတဲ့ဟာတွေကိုဗီဒီယိုရိုက်ပြီးတင်ပေးမယ်ပြီးရင်အဲ့လိုကာယံမော rhyme fade ထောက်တဲ့အစီအစဉ်လေးတွေအဲ့လိုတရားရောက်စကားပြောလိုက်တဲ့စကားရဲ့နောက်ဆုံးအဆုံးသက်ကိုကျွန်တော်ကာယံ live ဖြစ်နေတယ်သူ့ကို live ဆောင်အဲ့လိုအပြင်လူတွေကို live ဆောင်အဲ့လိုမျိုးလေးဟုတ်တယ်ကျွန်တော်လည်းအဲ့ဒါလေးကစိတ်ကူးပေါက်တယ်ဆိုတာ၂ယောက်လုံးကတူသွားတာကျွန်တော်ကအစကတော်တော်ကြာပြီ၃လလောက်ရှိပြီလွန်ခဲ့ကြတာ free sign နဲ့ပတ်သက်တာကြီးကျွန်တော် page ကနေလုံးမယ်ပေါ့ကျွန်တော် online မှာလည်းတိတ်မတင်တော့ဒါလေးကလုံးမယ်ဆိုပြီးလုပ်တယ်အဲ့အချိန်မှာ तू ကလည်းတိုင်းငါအပြင်ထွက်ဆိုခြင်းနဲ့ငါအဲ့ဒါလုံးရင်ကောင်းမလားဆိုတော့ကောင်းတယ်လုံးခြင်းလုံးဆိုတော့ကျွန်တော်မင်းမောင်ဘာရှိလဲဆိုငါကတော့အဲ့ rhyme fail လေးတငယ်ချင်းတွေ line နောက်တဲ့ဟာလေးရိုက်မယ်ဆိုတော့အဲ့ဒါ2ဝင်အောင်2ယောက်လောက်ကြာမယ်ဆိုပြီး2ယောက်ပြီးတော့ပေါင်းတာ3ယောက်3ယောက်3ယောက်ဆိုတော့3ယောက်စဉ်းစားပြီးတော့ Ryan on the street ဆိုတဲ့ page လေးကိုဖွင့်တယ်တပတ်လောက်တော့ရှိပါတယ် page အစ်စ်လေးနည်းနည်းတော့စိတ်လှုပ်ရှားတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အရင်တော့ဆိုခဲ့ freestyle ကပွဲမှာဆိုရတယ်အဲ့လိုဝမ်းဝမ်းချင်းသူပြန်ဆိုကိုပြန်ဆိုဆိုပြီးဆိုခဲ့ရမှာမျိုးအခုကကြတော့အဲ့ပြင်ပလူကျွန်တော်တို့မသိတဲ့သတင်းတယောက်ကိုဘာလို့လဲ surprise ဝင်လုပ်ပြီးဆိုရမှာဆိုတော့နည်းနည်းတော့ရှင်းခုံတယ်ဒါပေမဲ့ကျွန်တော်တို့အတွက်လည်းအရန်တာဝန်ကြီးရယ်ခင်ဗျာဟုတ်တို့နဲ့ကလည်းတိတ်ရင်းနီလားမရင်းနီလားဆိုတော့မသိတော့ကိုကဦးကြောင်ကြောင်တော့ဖြစ်မှာပေါ့အဲ့လိုအဲ့ဒါတော့เนาะအဲ့ဒါကျွန်တော်စဉ်းစားတော့ဟိုလူကြီးတွေကတစ်ချက်ချူရှောက်ရအောင်ဟာဟာဟုတ်ကဲ့เนาะအဲ့ဒါနည်းနည်းဆိုအာ3ယောက်ပဲပြီးတော့3ယောက်ပြီးရင်တလားတစ်ခါလောက်ကကျွန်တော်တို့အတီပေါ့အကူတွေကိုအကူညီတောင်းပြီးတော့ကျွန်တော်တို့ special guest အနေနဲ့ကဒါတော့အစီအစဉ်တစ်ခုအနေနဲ့ပေါ့နေတနေရာမှာတိတိကျကျလေးပြင်ဆင်ပြီးတော့ special guest အနေနဲ့ရိုက်ဖို့တော့ရှိရဲအဲ့ဒါလေးじゃတော့အဲ့ကြောင့်သူလောက်တဲ့တခြင်းလေးတွေနည်းနည်းပပမေးမယ်ဒါညအချင်းချင်းပေါ့ကျွန်တော်အချင်းချင်းအနေထားလေးနည်းနည်းမေးပြီးရင်သူတို့ကအများနဲ့ rap ဆိုနေကြလူတွေကြသူတို့ rap အဲ့လိုနေ freestyle အနေနဲ့ပဲသူတို့ကလည်း challenge လေးခေါ်ဖို့ရှိရကျွန်တော်အပျော်လေးပေါ့ရှုံးတဲ့သူကိုဗာခိုင်းခြင်းညာခိုင်းခြင်းလေးအဲ့လိုမျိုးလေးတော့ရှိတယ်ရှင်းကုန်ပါအဲ့တော့ဒီဟာကိုကျွန်တော်တို့ကစလောက်တာတော့ဟိုတငယ်ချင်းတွေဆိုတော့ဘယ်လိုလိုပြောမလဲအပျော်သဘောနဲ့စခဲ့ပြီမယ်နောက်ကြလို့ရှိရင်တော့ကျွန်တော်တို့အပျော်မဟုတ်ပဲနဲ့အတီတကြကျွန်တော်တချင်းဆိုရင်ကျွန်တော်တို့ရဲ့ official page မှာတင်မယ်ကျွန်တော်တို့ဒီ program ကြာလို့ရှိရင်ကျွန်တော်ဒီ program မှာတောက်လျှောက်တင်မယ်နောက်ပိုင်းနေကြာလို့ရှိရင်ကျွန်တော်တို့ကတက်တက်စီပေါ့အကန့်ခွဲလိုက်တယ်ပေါ့အကန့်ခွဲပြီးတော့ဒီဟာကတော့စသူလည်းဒီလိုပြောရင် freestyle နဲ့ဟုတ်တယ်ပဲတဖြည်းဖြည်းနာမည်ရကျွန်တော်လည်း freestyle နဲ့ပဲဟိုတိတိတိဆိုတော့အဲ့တော့အဲ freestyle ကိုကြာတက်တက်တကန့်ခွဲလိုက်တဲ့ပုံစံမျိုးတချင်းကကြာတော့သူလည်းသူတချင်းကိုလည်းကိုတချင်းအဲ့လိုမျိုးပေါ့ရှိပါဒီဟာအောင်မြင်လောလောဆယ်ကတော့တခုနှခုပေါ့ရင်ကျွန်တော်ခကြီးတွေထွက်ချင်တာခကြီးထွက်ချင်တယ်ဆိုတော့အဲ့လိုအပြော်မဟုတ်ဘဲနဲ့ဒီ program နဲ့ပဲခကြီးထွက်ချင်တာဒီထွက်ချင်တာရန်ကုန်မှာမဟုတ်ဘဲဥမာကျွန်တော်မန်းလေးသွားလို့ရှိရင်လည်းမန်းလေးမှာကျွန်တော်ရိုက်ဘယ်နေဝဲတော်တော်ကျွန်တော်သွားတဲ့နေဝါကျွန်တော်ဆင်းပြီးရိုက်ပြီး program ရိုက်မှာ program ရိုက်မှာ program ရိုက်ဒီမှာကဒီဟာနဲ့ထိတွေ့ရတဲ့လူကအရင်နေတယ်အရင်နေတော့ကျွန်တော်ကတနည်းအားဖြင့်ပြောပြရင်ဒီရင်ကျေးမှုကဒီလမ်းမေးမှာဆိုရဲဆိုရဲဒီ rap ဆိုရဲဆိုရဲရင်ကျေးမှုကလေလူငယ်ကြီးချားမှာရှိရဲဆိုတာလေးကိုကျွန်တော်ကဟာတာအနေနဲ့ရောကြီးမဲ့သူစိတ်ဝင်စားတဲ့ပုံစံလောက်ကိုကျွန်တော်တို့ဖန်တီးပေးချင်တာအနေပြီးတော့ဒါလေးရှိပါလားဆိုတာတည်ပြီးစင်ပြေသွားရင်ကျွန်တော်ကျင်တယ်ပြီးတော့ကျွန်တော်တို့မှာနည်းနည်းအစအခက်ခဲဖြစ်တာကျွန်တော်တို့ကတရားကို program ကိုကျွန်တော်တို့လည်းရိုးမသွားချင်ဘူးမှာကျွန်တော်တို့ဆိုလိုက်တဲ့သူကိုလည်းကျွန်တော်တို့က giveaway တွေလည်းပြန်ပြီးတော့ပေးချင်တယ်ခင်ဗျာကျွန်တော်တို့မှာမြေတာလက်ဆောင်တွေလည်းပြန်ပေးချင်တယ်ကျွန်တော်တို့ကလည်းကျွန်တော်ပေးဖို့ကြတော့တချို့အစင်မပြေအရာလေးရှိရယ်ခင်ဗျာအဲ့ကြတော့သူတို့ပေးဖို့အတွက်ကိုကျွန်တော် sponsor ချိတ်ကြီးရဲ့အခါမျိုးတွေမှာဒီလူကြီးတွေကဒီဒီအောင်နားမလဲကြောက်ခင်ဗျာကျွန်တော်ပြောတဲ့အရာကိုနားမလဲကြောက်ခင်ဗျာအဲကြတော့တို့မပေးရှင်ကြောက်အဲကြောင့်လို့ကျွန်တော်တို့ကိုယ်ကကိုယ်ပဲစဖို့ကျွန်တော်ဆုံးဖြတ်လိုက်တာကျွန်တော်ချိတ်ကြည့်တဲ့3-4ခုလောက်အဆင်မပြေဘူးခင်ဗျာဒီအောင်တို့နားမလဲကြောက်မပြေဘူးဆိုတာကိုတို့ကဒါကိုသိမမြင်စိတ်ဝင်စားကြောက်ခင်ဗျာကျွန်တော်အဲ့လို program လို့ပြောလိုက်ရင်ဒါတို့ထင်တဲ့ program ကကြညာရိုက်မယ်အတိုင်းဘာဖြစ်တယ်ညာဖြစ်တယ်ဆိုရင်နောက်တဲ့ဟာရိုက်မယ်ကျွန်တော်တို့ပြောပြတာလမ်းမထွက်မယ်ဒါဆိုတော့တိတ်ပြီးတော့နားမလဲကြတော့အဲ့မှာကျွန်တော်တို့ထိတွေ့ရတဲ့ကိုဒီ social media ပေါ်မှာလည်းအဲ့ဒါကလည်းတိတ်ပြီးတော့ခင်မစားတော့ကျွန်တော်အခုစခဲ့တော့ရှိရနောက်ပိုင်းတော့အဲ့လိုသွားဖို့ရှိပါတယ်ကျွန်တော် program ကိုစောင့်ကြည့်ပေးပါကျွန်တော်တို့ program မှာအဲ့လိုသူများနဲ့မတူတဲ့ဟာတွေနည်းထူးဆန်းတာတွေရှိရတာတွေပါပါလိမ့်မယ်ဟုတ်ဟုတ်ဆိုတော့ကျွန်တော်တို့ဒီ programmer ပဲကျွန်တော်တို့ဒီတစ်လားနှစ်လားလောက်ကဒီ programmer ပဲရှိပါမယ်တစ်ချက်လောက်ကျွန်တော်စောင့်ကြည့်ပေးကြပါဘောစောင့်ကြည့်ပေးပါဟုတ်ကျေးဇူးပါခင်ဗျာ